ဟာဒီပြည်ငါတို့တင်းထောင်ခုဆိုရင်စနေနေ့တောင်ရှိပြီเนาะအဲ့တော့စနေနေ့ကာလအတွင်းမှာငါတို့ကိုယ်တိုင်เนาะများစွာကောင်းကြီးခံစားရတယ်မဟုတ်လားဟုတ်တယ်ကျွန်တော်ဒီစနေနေ့တာကာလအတွင်းမှာကျွန်တော်ဖျားပြုတ်တဲ့အမှုတွေကကျွန်တော်မယုံကြည်နိုင်လောက်ကိုတကယ်ကိုများတာဖြစ်တယ်ဟုတ်တယ်ငါတို့เนาะအေးဝင်ကလေးဟောခြင်းဆိုရင်လည်းကြည်เนาะလူတွေတိတ်နေကြည်ငါတို့เนาะဒီကာလတွေမှာเนาะလူတွေအ
มิงลาบาครับมิงลาบาครับอะตีนออกมาปาวินน่ะเป็นเล่าชื่อเลยครับอ่าช่องนี้นี่บาเล่าชื่อครับอ๋ออม่าเหรอเฮาอติตัวบาเว้ยอ๋อกูดิช่องนี่ตาเล่าปะเนาะอตีนออกมาปาวินเนี่ยกาล่ะปะเนาะอตีนออกอะเปลี่ยนเนาะอัตตะตาเนี่ยมาบาดิก้องจิมิงลากันซะอ่ะแหละพี่น้องมาบาดิกูแต่เปียงเลยตัวเลยสรุปอเน้ไงเราตัดติกันไม่รู้ยอมล่ะอ่าโอเคยาบาเลยเราเนี่ยตัดตาแท้มาတော့ဒီအတင်းတော့มาပါဝင်ချင်အပြင် ခန္ဓာစိတ်ဝိညာဉ်ရောဒီအတွေးခေါ်ပိုင်းတွေရောအားလုံးကပြောင်းလဲသွားတယ်အထူးသဖြင့်တော့ကျွန်တော်ရဲ့တက်တာထဲမှာမွေးရေးစေဝါးရေးကြီးကျုံဘွားကနေပြီးတော့အလုံးဝလွတ်မြောက်ခွင့်ရခဲ့တယ်ပြီးတော့ကျွန်တော်ပုံမှာထားတယ်ဖရာရဲ့ခေါ်ခြင်းကိုလည်းပို့ပို့ပြီးတော့နားလဲတဘောပေါက်လာတယ်အခုဆိုရင်တော့ကျေးဇူးတော်အကြောင်းဒီအတင်းတော်ထဲမှာခေါင်းဆောင်တယောက်အနေနဲ့ပြန်လဲပြီးတော့ပါဝင်အစီခံနို
မြောင်များစွာကျွန်တော်ခန်းစားရတာဖြစ်တယ်ပြီးတော့ကျွန်တော်တင်ယူမိတဲ့အရာတွေလည်းမြောင်များစွာရှိတာဖြစ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်မအသက်တာမှာလည်းအတိတ်ကအတိအသင်းတော်အဖြစ်တင်ယူတဲ့အရာတွေရပါတော့အရင်ကတော့တယောက်စာအတွက်ပဲเนาะခုတယောက်တည်းအတွက်အသက်ရှင်ခဲ့တယ်ဒါပေမဲ့ဒီအသင်းတော်ရောက်လာတဲ့အခါမှာဖခင်ရဲ့အမှုတော်သိငယ်တဲ့အရာစာတန်မိုးထတက်လာတယ်လူရီကိုတန်မိုးထပြီးအစီခံတက်လာတယ်ပြီးတော့ပေကန်ချင်းတွေမှာလည်းဒီအသင်းတော်အဖြစ်နှုတ်ကပတ်တော်နဲ့အညီပေးတက်လာတယ်နောက်ပြီးတော့ဒီဖခင်ရဲ့လူရီကိုရဲ့ဝိငင်ကောင်းဆောင်တွေကိုတန်ဖူးချပြီးမှ respect ပေးလာတယ်ပေါ့နော်ပြီးရင်အတိတ်ကဒီကာလမှာကျမထူးတင်ယူတဲ့အရာတော့ဗာလဲဆိုယုံကြည်သူတယောက်အနေနဲ့အသင်းတော်နဲ့ပရင်ငင်ထွက်ပြီးတော့တစ္ဆာရှိရှိဒီနေရာမှာအစီခံပြီးတော့ပါဝင်ခြင်းကဘလောက်ချီကောင်းကြီးရှိရဲဆိုတဲ့အရာပေါ့နော်ကျမဒီကာလမှာထူးတင်ယူတာဖြစ်တယ်哇謝謝你們了我們就不要別了然後再見對見面哦 OK 吧見對見面拜拜ဆိုလို့ရှိရင်လေကျွန်တော်တို့เนาะ online ကနေပြီးတော့မှเนาะဆက်လက်ပြီးကျွန်တော်တို့နှူးထောင်းမှုတွေကျွန်တော်တို့ပြုလုပ်နေသေးတာဖြစ်တယ်เนาะ online season တွေเนาะကျွန်တော်တို့နေ့စဉ်မပြတ်เนาะကျွန်တော်တို့เนาะထုတ်လွှင့်နိုင်သေးတယ်ဒါရင်ဒါမကသေးဘူးအခုဆိုရင်เนาะနေ့စဉ်ကျွန်တော်တို့เนาะ online မှာเนาะကျွန်တော်တို့เนาะတရားဒေသနာတွေကျွန်တော်တို့ထုတ်လွှင့်နေအချင်းတစ်တွေလည်းကျွန်တော်တို့เนาะမြောက်များစွာကျွန်တော်တို့เนาะလွှင့်နိုင်တာဖြစ်တယ်เนาะဆိုတော့လက်ရှိမှာကျွန်တော်တို့เนาะ online အဖြစ်ကျွန်တော်တို့เนาะ production အဖြစ်ကျွန်တော်တို့နှူးထောင်းမှုတွေများစွာကျွန်တော်တို့လုပ်နိုင်သေးတာဖြစ်တယ်ဟုတ်တယ်ကျွန်တော်တို့เนาะအခုလိုမျိုးအနုထမှုတွေရပ်တမှာပြတာအတီဗစီတွေကျွန်တော်မြန်မြန်ဆော်လုပ်နိုင်တာကနောက်ပွဲကနေစက်ကနေတဲ့ကျွန်တော် production team အတွက်ကျွန်တော်ဖျားရဲ့ကျေးဇူးတော်ကိုတကယ်ချီးမွမ်းမိတာဖြစ်တယ်ပြီးတော့ကျွန်တော်နိုင်ငံအရရကကဘာနိုင်ငံအတီးတီးကနေကျွန်တော်ပေါင်းနေကြတဲ့ကျွန်တော်ရဲ့ယုံကြည်သူညီကိုမောင်တို့မှတွေလည်းကျွန်တော် production team ကိုတကယ်ကိုကျေးဇူးတင်မိမယ်လို့ကျွန်တော်အထူးပဲယုံကြည်တာဖြစ်တယ် Hello ဆရာဆရာတို့တကယ်ကိုကျေးဇူးတင်တာဖြစ်တယ်ဆရာဟုတ်ကဲ့ကျွန်တော်ကိုယ်တိုင်ပါဝင်စက်ကချင်းအဖြစ်အများကြီးဝမ်းမြောက်ကြော်ရှင်ရတာဖြစ်ပါတယ်မောတော့မောတာပေါ့ဒါပေမဲ့မဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ဆရာတို့ကျေးဇူးတင်တကယ်တော့ကျွန်တော်လည်းဒီသင်းသားတွေနော်ကျွန်တော်တို့ရဲ့ DUMC အတင်းတော်ဆိုတာ Sectors တစ်ခုပဲဖြစ်ပါတယ်เนาะကျွန်တော်တို့အတင်းတော်မှာအဓိကအခန်းကဏ္ဍမှာပါဝင်တဲ့အရာကတော့ Home Sale တွေပဲဖြစ်တယ်ဆိုတော့ကျွန်တော်တို့အတင်းတော်ဟာ Home Sale များစွာနဲ့တည်ဆောက်ထားတဲ့ Sectors တစ်ခုပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လက်ရှိမှာဆိုရင်ကျွန်တော်တို့အတင်းတော်မှာhome save အခု130ကျော်ကျွန်တော်တို့မှာရှိပြီးနိုင်ငံအသီးသီးကနေကမ္ဘာရဲ့မှာရှိကြတဲ့သူတွေကတော့မြောက်များစွာသောသူတွေကကျွန်တော်တို့နဲ့အတူတူလာရောက်ပြီးပူးပေါင်းပါဝင်ကြတာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေတင်ကိုယ်တိုင်လည်းကျွန်တော်တို့ရဲ့ home save တစ်ခုခုမှာမပါဝင်သေးဘူးဆိုရင်ကျွန်တော်တို့နဲ့လာရောက်ပြီးတော့မှာပူးပေါင်းပါဝင်မှုရတဲ့အထူးပဲဖိတ်ခေါ်ပါရစေဟုတ်တယ်ကျွန်တော်ဒီလိုမျိုးခက်ခဲတယ် lockdown ကာလတွေမှာတောင်မှကျွန်တော် connection တွေပြတ်မသွားဘဲနဲ့တယောက်နဲ့တယောက်ကျွန်တော်တမာတရားနဲ့တီဆောက်တဲ့နေရာမှာတကယ်ကိုအရေးကြီးတဲ့အခန်းကဏ္ဍနေပါဝင်နေတဲ့သူတွေကတော့ cell group တွေကိုဦးဆောင်တယ်ကျွန်တော်ရဲ့ cell leader တွေပဲဖြစ်တယ်ဆိုတော့ကျွန်တော် DUMC ကကျွန်တော်ရဲ့ cell leader တယောက်ဖြစ်တယ်ကျွန်တော်ဆရာ Jay ကိုမေးကြည့်လိုက်ရအောင်အမင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ကျွန်တော်အသင်းတော်မှာပါဝင်ဆက်ကနေတဲ့ကျွန်တော် cell leader တယောက်အနေနဲ့အဓိကလှုပ်ဆောင်ရတဲ့အချက်လေးတွေကိုကျွန်တော်ကို sharing လုပ်ပေးလို့ရမှာဟုတ်ကဲ့အတင်းတော်မှာဆဲလီတာအနေနဲ့ဆက်ကပ်ရတဲ့ခါမှာကျွန်တော်တို့ကအပတ်စဉ်ဟုံးဆဲမှာနှုတ်ကပတ်တော်ဝင်ငှရတာဖြစ်တဲ့အတွက်
ลูดีโก้กางจีพี่เอาพยาธิการอัดเด็ดดอกพุ่มพี่เฉดเลยยาพูเนี่ยเส้นจังสารพัชเชนสู้ตองเชนนกบดอกเป็นเส้นเล่ละเชนเลยก็จันโอ้แต่อัดดีก้ากันได้ตะคุบพี่บาร์เลยปีโรมาเฮาเส้นมันบาร์เลยพยาลูโรไรอัดเด็ดเชนปีโรมาอัดเด็ดดอกเนี่ยกางสาวเอามาวิ่งแข่งปีโรอัดเจ็คแข่งตะพูยันด้วยจันโอ้ ကျွန်တော်တို့အဓိကကန္တာတစ်ခုမှာပါဝင်ပါတယ်ဟယ်လိုဆရာမနေနေကျွန်တော်အသင်းတော်မှာဟိုးမ်ဆဲရီတိုးပွားလာရတဲ့အကြောင်းရင်းတွေထက်အဓိကအကြောင်းရင်းတချို့ကိုကျွန်တော်တို့ပြောပြပေးလို့ရမလားဟုတ်ကဲ့ဟိုးမ်ဆဲရီပေါ့နော်ဟိုးမ်ဆဲတိုးပွားရခြင်းအကြောင်းရင်းတွေကတော့အများကြီးရှိတယ်ပေါ့နော်ပြီးတော့ကျွန်မမြင်မိတဲ့အဓိကကြားတဲ့အရာလေးကတော့ကျွန်တော်တို့ဟိုးမ်ဆဲအားလုံးကတန်ရှင်တို့
ကျွန်တော်တို့ဧဝံဂေလိဟောကြားတယ်ကျွန်တော်တို့ရဲ့ပုံစံမန်ပါတွေရောကျွန်တော်တို့ဆဲကောင်းဆောင်တွေအားလုံးပါပေါ့เนาะဒါဧဝံဂေလိဟောပြောခြင်းကိုအလေးထားပြီးလှုပ်ဆောင်ကြတယ်ဟောရဲ့အခါမှာကျွန်တော်တို့ရဲ့ဆဲဂရုတွေမှာတိုးပွားခြင်းတွေမြင်ရတယ်လူတွေလူကြီးတိုးပွားခြင်းပြီးတော့သူတို့ကိုယ်တိုင်ရဲ့အသက်တာမှာလည်းသူတို့ဧဝံဂေလိဟောရဲ့အခါမှာဒါတိုးတက်လာတယ်သူတို့လည်းပုံပြင်းကျက်လာတ
င်းပြပေးလို့ပြောပြပေးလို့ကျွန်တော်အထူးပဲကျေးဇူးတင်တယ်နော်ဆရာမအဲ့ဆိုကျွန်တော်ဖုန်းချလိုက်ဦးမယ်ဩဒါကြောင့်ကိုနော်အားလုံးပဲနော်ကျွန်တော်တို့အဖြေရမယ်လို့အထူးပဲယုံကြည်ပါတယ်ကျွန်တော်တို့ DUMC အတင်းတော်ကခေါင်းဆောင်မွေးထုတ်မှုလုပ်ငန်းတွေကိုအစင်မပြတ်လှုပ်ဆောင်နေတဲ့အတင်းတော်ဖြစ်တယ်ဟုတ်တယ်ကျွန်တော်တို့ခေါင်းဆောင်တရားနေပြီးတော့နောက်ထပ်ခေါင်းဆောင်တွေကိုအများနဲ့မွေးထုတ်ပေးဖို့ရန်အတွက်ဝိညာဉ်ခေါင်းဆောင်တွေကလည်းကျွန်တော်ကိုအများနဲ့တိုက်တွန်းခေါ်အားပေးတာဖြစ်တယ်ဆရာမကြီးအတင်းတော်မှာခေါင်းဆောင်တွေတိုးပွားအောင်ဘယ်လိုလှုပ်ဆောင်နေလဲဆိုတာကျွန်တော်တို့ကိုပြောပြပေးလို့ရပါလားဟုတ်ကဲ့ကျွန်တော်တို့ဒီ DMC အတင်းတော်မှာခေါင်းဆောင်တွေကိုတိုးပွားအောင်လုပ်တဲ့အရာကတော့ကျွန်တော်တို့တပည့်တော်ဖြစ်ကျန်းစာကျောင်းနဲ့ခေါင်းဆောင်ဖြစ်ကျန်းစာကျောင်းကိုကျွန်တော်တို့အတင်းတော်မှာပြုလုပ်နေတာဖြစ်ပါတယ်အဲ့ဒီအရာကခေါင်းဆောင်မွေးထုတ်ဖို့ရန်အတွက်အကောင်းဆုံးသောနေရာလည်းဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကျောင်းမှာပဲစာသင်ခန်းမှာပဲကျွန်တော်တို့ကဒီခေါင်းဆောင်မှုကိုတင် जा ပြီးတော့ပြီးသွားတာမဟုတ်ဘဲနဲ့ခေါင်းဆောင်တစ်ယောက်ကနေနောက်ထပ်ခေါင်းဆောင်တစ်ယောက်ကို live on live mentoring လုပ်ပေးပြီးတော့နောက်ထပ်ခေါင်းဆောင်တစ်ယောက်ကိုမွေးထုတ်ဖို့ရန်အတွက်သင်ပေးဖို့ရန်အတွက်အတင်းတော်ကနေအမြဲတမ်းအားပေးတာဖြစ်ပါတယ်ကျွန်တော်တို့အတင်းတော်မှာလက်ရှိကျွန်တော်တို့သာသနာပြုနေတဲ့မြေ၅ခုရှိတာဖြစ်တဲ့မလေးရှားနိုင်ငံတွင်းမှာကျွန်တော်တို့တော့ပထမကတော့ကျွန်တော်တို့ Ipoh မြို့မလကာမြို့ကျွန်တော်တို့နီလိုင်းမြို့ကျွန်တော်တို့ Seremban နဲ့ကျွန်တော်တို့ Sekinjan မြို့ကျွန်တော်အစရှိတဲ့မြို့၅မြို့မှာကျွန်တော်တို့သာသနာပြုလုပ်ငန်းတွေကိုကျွန်တော်တို့လုပ်ဆောင်နေတာဖြစ်တယ်ဆိုတော့ Ipoh Mission ကိုဦးဆောင်နေတဲ့เนาะသူတယောက်အနေနဲ့ဆရာမအနေငယ်ကျွန်တော်တို့သက်သေခံပြုလို့ရမှာပုံမရှိမှာအစီခံချက်အဖြစ်ကျမရဲ့အသက်တာအများကြီးပြောင်းလဲတာဖြစ်ပါတယ်အဓိကအဖြစ်ကျမရဲ့အသက်တာမှာဥဆောင်မှုပိုင်းဆိုင်ရာမှာအများကြီးတိုးတက်လာတယ်ဆိုတော့ကျမသက်သေခံချက်တာဖြစ်ပါတယ်နောက်ပြီးတော့မှနေမြေတစ်မှာကျမသွားပြီးမှအစီခံရတဲ့အတွက်ကြောင့်မလို့တော့မယုံကြည်သူပေါင်းများစွာပြောင်းလဲလာတာဖြစ်ပါတယ်အဲ့ဒီနေရာမှာအပတ်စဉ်စနေနေ့ညတိုင်းဝတ်ပြုအစီအွေတွေပြုလုပ်တဲ့အတွက်ကြောင့်မလို့အတင်းသားတွေအသက်တာများစွာပြောင်းလဲလာတာဖြစ်ပါတယ်အဲ့ဒီနေရာမှာကျမတို့ညပိုင်းပေါ့နော် new level fiber training တန်တန်းကျောင်းတွေကိုကျမတို့ဖွင့်လှစ်တာဖြစ်ပါတယ်အဲ့ဒီတန်တန်းကိုဖွင့်လှစ်ခြင်းအဖြစ်နော်လူပေါင်းများစွာတပည့်တော်တွေများစွာပေါ်ထွက်လာတာဖြစ်တယ်အခုကာလမှာဆိုရင်လည်းလူပေါင်းများစွာအဲ့ဒီကျောင်းအဖြစ်ခေါင်းဆောင်တွေပေါ်ထွက်လာတာဖြစ်ပါတယ်အခုလိုကာလမှာလည်းကျမတို့အသင်းတော်ရဲ့ဝတ်ပြုအစီအွေတွေကိုကျမတို့ zoom အဖြစ်ပြုလုပ်ပြီးတော့မှ new level fiber training ကိုအခုကာလမှာလည်းကျမတို့ zoom အဖြစ်ဖွင့်လှစ်နေတာဖြစ်ပါတယ်ဒီနေ့ဒီတန်တန်းအဖြစ်လည်းနိုင်ငံတကာလူတွေအထူးကောင်းကြီးရတာဖြစ်ပါတယ်ဆိုတဲ့အရာလေးကိုသတိခံချင်တာဖြစ်ပါတယ်โอเคပါဆရာမပြောပြပေးတာအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ thank you ပါဟုတ်ကျေးဇူးပါဆရာမဆိုတော့ကျွန်တော်တို့ဆရာမဆရာနဲ့လည်းချင်းထားတာရှိရတော့ကျွန်တော်တို့ကိုတော့ခဏလေးပြပါနော်โอเคဟုတ်ဆရာမကျွန်တော်တို့အတင်းတော်လဲ12နှစ်ပြည့်ခဲ့ပြီဆိုတော့ကျွန်တော်ကဘာရဲမှာရှိနေတဲ့ကျွန်တော်ရဲ့ယုံကြည်သူညီကောင်မောင်နှမတွေကိုကျွန်တော်အတင်းတော်ရဲ့ယူပါယုံတွေကိုကျွန်တော်ပြောပြပေးလို့ရမလားဆရာမ
Okay, then no yang juga yang garo. Jemaru yang jitu rango, pihak usai nolong jemai cila zibo. Tapi romui topune, iwin geli dia apa? Tanya nengu, piang le zibo yang rupsede. Aku cima, aten no ye senin nipi anniversary go. Kangji bezga piop ibune. Sudang bepo yang dua, aten no ye winyan pagi ne mikin pide. Siazolnya aw, siama renuru go. Along be, pekoya aw dia. Minglaba, DUMC, Myanmar Deno Malaysia ye senan nipi ma, aku lo nusa sekarang pihokun yang itu jangan cuit jizu dene, soro DUMC Myanmar Deno senan niti dah aw posang bire, masa bire, tauban bire payah nama bongji bazi, soro jawaru DUMC Deno senan nita long ma. No, tapi pelajar kini masa jenis pelajar yang memilih lakukan, pelajar yang bosan jenis melayu kanza pelajaran kira pelajar DUMC memang ada no, tapi asal pukul le cingsoin, no, tapi homeseli tadi lihat ni asal pukul le pelajar, so sama saraya ini tadi lihat mana, no, homesel dari no, tapi pih melayu ye ne, no, tapi di dino go asal pukul le, so tapi an open ya pelajar asal pukul jenis. Mian mian tu ya lah, pade. Atu tu pade luta nain lo, luga lo nain lo, kau ini ri si lo mahu bene. Bahama mesti bene. Di dah ini sahpiu biro, no, tge an opo ya piaga. Tapi pade senan neti dah piaga posang bire. Senan neta cingau lara kamaru piaga an opo ya muro sauni tu buazir, tendari tu buazir, no, tge kauji ya re tu re tu buazir, nama ilah kanari tu buazir, tu buazir ne tu senan neta aku cuma ro tuanai napi de. Di DUMC mana, tge sama sarama sauni muro sauni seli dari, amu amu sekap pawin jare, no, eru luri, alamu tge be cuma ni ne, no, macih cube ni nai umpi de, tru re, ikleme ikjabu, no, tge ma. Li nai, ingat nai lau, ini dah kah dah alunzon, ayah ini warai cingpi de, no dah kah, tenem masuk ye ye jitu lo yah le, mesti dalau bebo, no, dah memeh dia aku ini biar kambi lo, tegai ateno aku ni ada kau cing ni mari lo sangja le, an opo ya api ni ateno pi de, no, tegai ni ada kau ateno lo rama kolo yah le, bo, no, dah memeh be cing ma be pi pi. Tetapi soalan pawan log sangat jare, no di DUMC mah layak bi pawan jare dure, pihajang tetap dure, amu-amu no sekat jare dure, alam hole pihajang tu kaji bebasi, tino ye pokari, tino ye sekat cene go, degi pihaga, ati mah biure sura di sana ni dah di pihaya posang cene go, cichen apa mendoi nai apa de, no di lo cima degi be, an opo pihar kena, no degi jisu biu cene le amu-amu sura mendoi jare, aku sana ni dah mah Roh cuma roh, no, degi online ni so le mihaji, no kebar kulung ulam mobilo, lo saunai ne DUMC, mema deno apa je, no, degi an opo ya pihar kena, degi lo saunai yari ku mintu yar apa je, now lame naga mal eh, dite tawi lo saunbo, sekarang ni le luri miao miao so ha. DUMC memang ada nama si ni cara itu contoh kebe wanita apa je, pihar kene degi selebih opo sauma apa je, cuma roh le, no degi Tino ya senen ni pi ma, tergebe Malaysia ma, tino ni tu gua mesin aine ya, tu tergebe saya makan bu, no tergebe dia halai pihak yang pin sene ya, we pi barai lo win kamera, no be ya mesu pihak yang account zon lo pi ma pi de, no tu ya tino tu ya tanda miri petoma ni naum pihak yang lo gu pi de, account zon gu lo sang pi ma pi de, sura tu be yongji la pi de, dah jamu lo di senen ni pi ti time aw bo sang ni pihak yang No, tapi an opo ya, no masa le payah kene, kebab sesa bongji we mingla siwa zilo, no pun sesa kah piaca cina pi barai. Ho, alungu jisu tene, tu tu pi DUMC, tinu tinda kebab ye masih jale ni gomor mat, yau cinci dai, no amur rosang yau cinci dai, seli dat yau cinci dai, jisu tene. Cenoi amur rosang jene sangane ma, di DUMC ma, seka pawing kuya raga, cenoi buaya dekai life changing. Leadership change ini, kaum sah musang ya, apa yang leh u, luar cewa ro, di dino mac, ceno wujud pakai ini ni tiga bar. So, luar om ni aga, ceno di dino mac pawai sekat cina, di dino taatu le boleh lu tinjar, dekero mau bau,
ဒီအသင်းတော်မှာကျွန်တော်ပါဝင်စစ်ကတ်ခြင်းအပြင်ကျွန်တော်အများကြီးတွေ့လို့သွားတယ်ကျွန်တော်မိသားစုကျွန်တော်ရဲ့အသင်းတော်နဲ့ကျွန်တော်ရဲ့အတွေးခေါ်အတွေ့အကြုံတွေအများကြီးတွေ့လို့သွားတယ်ဒီစနစ်နဲ့အမှုတော်ဆောင်ခြင်းနဲ့မှာမတူတဲ့เนาะခေါင်းဆောင်မှုတွေမတူတဲ့အတွေ့အကြုံတွေမတူတဲ့เนาะဖျားသခင်ရဲ့ဝိညာဉ်တော်လှိုင်းလုံးကြီးကျွန်တော်အများကြီးခံစားကျွန်တော်လုံးဝဝင်ခံနိုင်တာ တခုကပါလေဆိုDUMC မြန်မာအသင်းတော်ကကျွန်တော်ကိုတိုးတက်စေတယ်ကျွန်တော်ကိုချီးထွားစေတယ်ရင့်ကျက်စေဖျားနဲ့ပိုနီးအောင်ဖျားရဲ့အမှုတော်မြတ်မှာမှန်ကန်စွာနဲ့ဥဆောင်နိုင်အောင်များစွာသောအခွင့်အရေးတွေပေးခဲ့တာဖြစ်တယ်ရောက်အသင်းတော်ကိုအုံမြင့်ချခဲ့တဲ့ဖျားကိုကျေးဇူးတင်တယ်เนาะပြီးတဲ့ကမှာအသင်းတော်မှာပါဝင်ခွင့်ရလို့ကျွန်တော်ခေါင်းဆောင်တယောက်အနေနဲ့တကယ်ကျေးဇူးတင်တယ်เนาะဒီလိုအခ
general Sunny Mounting, dear Queen Yagate, Athendo go, a miaji chitin, the Athendo abje, two tete tema, take songa, General Babares, Rao, General Viagene, from the Sunday night, Adwim, Pierking, no, and Ozia, Sazaji, a home city who sabi me, who are movement, flying long, no time with the Kunine, Kaba Ayago, Pian and Wara, said it, General Amebure. Now, so ye, DUMC, the bed of your chong daddy, no, DUMC, a top body, consoni, and my located look for some patia. Kabat, a thing of the Nangan did you, Usa Melo, Longer and Nippon Yas or the general, Prophet Puget, Prophet Puget, a tiny acute, peace only that, 2 years, your Pia, two, no, Jesus, or Pide, Stretch, no, Wink and Jene, Pide Camacho, no consents, a gambit, Tama Pidibau. The Senator to a Piaraking, which is what she wanted to send a Nisuraga foundation, Kong Nangama, nor Chosen and Muni foundation came out of it. The Senator Gala, Piaraking, Athena foundation chalab, she did it. Piaga, the Senator Pidwine, no, sending a car to get Piazongi, a Senator Pidwine, no Piarakinga, Tija Tavi, Chimare, no, a Yinunga, Mamine, Nepe, Machano, Chara, Omidia, Boma Piaga, to get Su Jesu and Mumu, Baita and Mumu, no, Chue Waji and Mumu, no Tamu to get an Obia County, Dining and Pianes, no Tamu to go, the Athena. And all boy are gone a pay a chance the dog. The Ateno appear Piatagan, Celepiata, Mains, Radio, General Young Gide, Yogeno, Celepido, Niji, Machis on Jin, Larry, Caratao. The Ateno let Webido, no Celepi Piataki, and no Tamu, Jetimbo, Machano, Sapa, we may, your Pawin Ken and Nico Alum, Nico Monoma Alum, the Chisutinu, Celepido, Le General Road, the Piataki and Maha. And over here, Nene, a chance if they attend on my letter, you know, Celebi, I'm working on the legend of Abijan, no? Such an alum, which is the net and roots, the Nimon and Ganif, Sudan Bijamare, then on it, no, then the Muros on it, then on it, Pawan at Tilt Night, Sudan Bijamare. Hallelujah, Papia Shin, Guru, Malaysia, DUMC, Mema, then on Guru, Sen and Neta, and Posa, Bijan, Yadu, Guru, Jesus, the Ne, Celebi, your Guru, Shimpia, and Ope Posa, on my pillow, Chimone. Dinetti die on Guroha, and Ope Masa Posaune, and Ope a county pede, oh, Groya Cate, Hapuro Jaume Pete, Nadeno Gunati, Salme Sure Yaha, dear Denoma, Guro Pisons, the Lugro Jesutene, Guro Dimas Semasara, Net Guacoro Muro Sauni, oh, Guro Shimpia, Humsel Lidare, Amumuro, Guro Pawin, Saka Losauni Jare Dure, Yauchin Si Dango, Lagro, Tubek, Yeshuna Mana County Pede, Shirenia Malosa Nekama Guro. ဒါပေးလဲအောင်းအဖွဲ့ပို့ဆောင်ပါဆက်လက်ပြီးတော့ဒီအသင်းတော်ကိုကိုရောဟိုတကယ်ပဲအဲတွားတဲ့အခါမှာကိုရောဆက်လက်ပြီးကိုရောနဲ့အတူတွားတဲ့အခါမှာတာရွေ့ကိုရောအသုံးပြုတဲ့အသင်းတော်ဖြစ်စေပါတာရွေ့ကိုရောမဆတဲ့အသင်းတော်ဖြစ်စေပါအိုးဒီယူအမ်စီမြန်မာအသင်းတော်အဖွဲ့ကိုရောရှင်ပြအောင်းအဖွဲ့ဂျေဇူးပြုပါအိုးတကယ်ပဲဒီယူအမ်စီမြန်မာအသင်းတော်အဖွဲ့ကိုရောရှင်ပြတကယ်ပဲဟို လူအမျိုးမျိုးကောင်းကြီးဖြစ်စေပါ။အိုးကိုရောတကယ်ပဲအောင်းအဖွဲ့လူမျိုးတိုင်းအိုးတကယ်ပဲနိုင်ငံတိုင်းကိုကောင်းချီးမင်္ဂလာဖြစ်စေတဲ့အသင်းတော်ဖြစ်စေပါ။အိုးအသင်းဦးဆီယမအဖြစ်ဦးဆောင်နေတဲ့ဆီယမစာရာပေါ်မှာလည်းအထူးဘိတ်သိက်လက်ကိုရောကောင်းချီးပေးပါ။အိုးကိုရောအသင်းတော်ကိုတကယ်ပဲကိုရောရဲ့အလိုတော်အကြံစီကိုရောရဲ့စကားတော်တန့်ရှင်းသောဝိညာဉ်တော်နဲ့အောင်းအဖွဲ့အရှိန်အဟုန်န
ကျွန်တော်တို့ရဲ့ဒီ UMC အတင်းတော်ဆိုတာဆဲဆဲတကူပဲဖြစ်ပါတယ်အဲဒီကလို့ရှင်ဖျားဟိုမဆကောင်းကြီးပေးတဲ့ကိုရောအတင်းတော်ဖြစ်စေပါဟိုအတင်းတော်မှာစက္ကန့်နဲ့အမှုရောဆောင်အတီးတီးကိုလည်းရှွတ်နာမနဲ့ကောင်းကြီးပေးတယ်တို့ရဲ့အနစ်နာခံခြင်းတို့ရဲ့စက္ကန့်ချင်းအရာအားလုံးဟာကိုရောဘုံတော်ထင်ရှားဖို့အကြောင်းပဲကိုရောဖြစ်စေပါဒီအတင်းတော်အားဖြစ်တကယ်ပဲဒီသက်တာရွေးလှုပ်ဆောင်
ကိုယ်တော့ကြောင့်ပါလို့ပြောပါတယ်ဂရင်းခံပါတယ်ဒီနေ့ကိုယ်တော်ရှင်ဖပါပြကိုယ်တော်ကပြောပါတယ်စိုက်ပျိုးသောသူလည်းမတတ်နိုင်ဘူးရေလောင်းသောသူလည်းမတတ်ကြီးထွားစီသောဖျားသခင်ပြည်တည်လို့ပြောပါတယ်တယောက်ဒီအသင်းတော်ကိုကြီးထွားစီတာကအစပြုတဲ့ဟာဖျားဖြစ်တယ်လို့ကြီးထွားစီတာကလည်းဖျားဖြစ်တယ်ယနေ့တောင်ပို့ဆောင်တာလည်းဖျားဖြစ်လို့အနာကတ်မှာလည်းပို့ဆောင်အောင်မှာဖြစ်လို့ကြီးတော်ချီးမ